အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Let's Have Conversations အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်အရင်တစ်ပတ်ကဗီဒီယိုတွေမလုပ်ဖြစ်ဘူးဆိုတော့မလုပ်ဖြစ်တာလည်းအလုပ်တွေနည်းနည်းများနေတာရောသင်တန်းတွေပြီးနေရတာရောအကြောင်းပေါ့နော်ဆိုတော့ဒီတစ်ပတ်မှာကျွန်တော်အရင်ကပြောဦးတယ်ကျွန်တော်စာအုပ်တွေ review လုပ်ပြီဆိုရင်ကျွန်တော်ကြိုက်တဲ့စာအုပ်တွေကိုပဲပြောပြဖြစ်တယ်ပေါ့နော်ဒါပေမဲ့မကြိုက်တဲ့စာအုပ်အကြောင်းလည်း review လေးလုပ်ပေးခြင်းနေပေါ့ဆိုတော့အဲ့တော့ဒီနေ့မှာကျွန်တော်လုပ်ပေးမဲ့ review ကကျွန်တော်မကြိုက်တဲ့စာအုပ်တအုပ်အကြောင်းလေးကိုကျွန်တော် review လုပ်ပေးခြင်းပါတယ်ဒါပေမဲ့ဒီဟာဟိုမကြိုက်ဘူးဆိုတဲ့ဟာစာအုပ်ကိုမကောင်းလို့ပြောချင်တာမဟုတ်ဘူးကျွန်တော် personally မကြိုက်တာလို့ပြောလို့ရတယ်အဲ့ဘာလို့လဲဆိုတော့စာရေးဆရာမရဲ့ပြဿနာတွေနဲ့ဟိုဘယ်လိုပြောလဲ controversial အရင်ဖြစ်သွားနိုင်ကြီးရှိရပါတော့ဆိုတော့အဲ့စာအုပ်ကဆရာမဂျူးရဲ့အဲတတ်တန်တို့ဖြင့်ရက်ဖွဲ့ချစ်သူရဲ့ခြုံလာဒီစာအုပ်ကကျွန်တော်ထွက်တဲ့ခုနဲ့တော့မမှန်ပြီးတော့ထွက်ထွက်ချင်းမှာပဲကျွန်တော်တကယ်ချင်းတယောက်ကဒီစာအုပ်ဖတ်ကြည့်မလားဆိုပြီးတော့ပေးတယ်ကျွန်တော်ဆိုတော့ကျွန်တော်တော်ပါပြီမဖတ်တော့ပါဘူးပေါ့နော်ဆိုတော့ဒီတိုင်းပဲနေလိုက်တာနောက်နည်းနည်းကြာလာတော့မှအမျိုးသားစာပေစုရသွားတယ်ပေါ့အဲ့တော့ဟာအပြေးလွှားပြန်ဖတ်ရတာပေါ့နော်အမျိုးသားစာပေစုရသွားတယ်ဆိုတော့ဘာလုပ်လဲပေါ့အဲ့ဒါနဲ့ဖတ်ကြည့်လိုက်တယ်ဆိုပထမဆုံးအနေနဲ့ဒီစာအုပ်မှာကျွန်တော်သဘောကျတဲ့အပိုင်းလေးတွေကိုအရင်ပြောပြမယ်အဲ့ဒါဘာလဲဆိုဒီကျွန်တော်ရက်ကန်းနဲ့ပတ်သက်တဲ့ဟာတွေကျွန်တော်ဒီအဲ့ရက်ကန်းနဲ့ပတ်သက်တဲ့ဟာတွေကိုဖတ်တော့ဘာဘယ်စာအုပ်ကိုသွားသတိရလဲဆိုဆရာမဂျူးရဲ့ဟိုကလေအာချစ်တူလာနှလုံးသားမှာစကားတပွင့်ပွင့်ခဲ့ရယ်ဆိုရဲဟာအဲ့စာအုပ်မှာလည်းဒီစကားပန်းနေနဲ့ပတ်သက်ပြီးတော့ဆရာမကတော်တော်ကြီးကို research တွေလုပ်ပြီးတော့မှတော်တော်ကြီးကိုဘယ်လိုပြောလဲဒီပန်းနေအကြောင်းသူရေးပြသွားတာကြီးလေတော်တော်အံ့ဩဖို့ကောင်းအောင်ရေးသွားတယ်ဒီထဲမှာလည်းထူနီလကောင်းပဲဒီရက်ကန်းနေနဲ့ပတ်သက်ပြီးတော့မှဆရာမကဆရာမဂျူးကတော်တော်ကြီးကိုresearchလောက်ထားမယ်လို့ကျွန်တော်ယူဆရတယ်။ကိုကိုပြောရင်တခါလေကျွန်တော်ရက်ကန်းနဲ့ပတ်သက်ပြီးတော့တခုခုသိချင်တယ်ဆိုရင်တော့မှဒီစာအုပ်ကို reference လုပ်ရတာမျိုးဒီစာအုပ်ကိုဖတ်ရတာမျိုးတွေဖြစ်လာနိုင်ခြေရှိရယ်။ဆိုတော့အဲ့အပိုင်းမှာတော့ပြင်မြမဒီလက်မှုအမှုပညာလို့လည်းပြောလို့ရတယ်ရက်ကန်းကိုဒီလိုဖော်ထုတ်ပြီးတဲ့အတွက်လည်းကျေးဇူးတင်ရတယ်။ဒီဟာတွေကပျောက်ကွယ်လူနီနီဖြစ်နေတဲ့အရာတွေဖြစ်နေပြီလေ။ဆိုတော့အဲ့အကြောင်းအရာလေးတွေကိုဒီလိုစာအုပ်တုံးမှာရှိနေတာတကယ်ကိုတန်ဖိုးရှိရလို့ကျွန်တော်ပြောလို့ရတယ်အဲဝိထုအကြောင်းပြောမယ်ဝိထုအကြောင်းကပထမဆုံးကျွန်တော်ဒီဝိထုကိုဖတ်ဖတ်လိုက်ချိန်မှာပြဿနာဘာဖြစ်သွားလဲဆိုနေဘုံကျော်ဆိုတဲ့ character ထင်တယ်ကျွန်တော်ဖတ်ခဲ့တာနည်းနည်းကြာပြီဆိုတော့တိတ်မမှန်ပြီးတော့နေဘုံကျော်ဆိုတဲ့ character ကသူက media field ဒီ journalism ခေါ်မလားအဲ့လိုမျိုး journalism ဆန်ဆန်ပေါ့နော် media field တခုမှအလုံးလုံးနေတဲ့ဒီ20ကျော်အမျိုးသမီးတယောက်အသက်20ကျော်လူငယ်အမျိုးသမီးတယောက်က Pinterest ကိုမသိဘူးဆိုတဲ့ဟာကြီးကနည်းနည်းလေး shocking ဖြစ်သွားတယ်။ဘာလို့လဲပေါ့နော်ဒီ age group ကဒီကလေးတွေဒီလူငယ်တွေတရားမေတွေနဲ့ဒီလို social media တွေနဲ့အရန်ကိုရင်းနှီးနေပြီဆိုတဲ့ဟာကိုကျွန်တော်တို့ကသိထားတယ်။ပြီးရန်ကုန်မြို့မှာနေတဲ့လူငယ်ဆိုပို့ပြီးတော့မှဒီ area တွေနဲ့လက်ပွန်တည်းဖြစ်နေတဲ့ကိစ္စ။ဆိုတော့အဲ့ဒါကြီးကိုမသိဘူးဆိုတဲ့ဟာကြီးကနည်းနည်းလေးလက်တွေ့နဲ့နည်းနည်းလေးဝေးနေတယ်လို့ခံစားရတယ်။အဲ့ဒီတစ်ပိုင်းကတော့ကျွန်တော်စဖတ်ဖတ်ခြင်းမှာကိုတော်တော်လေးလေသွားတယ်။ပြီးရင်ဒီတခြား social media နဲ့ပတ်သက်တဲ့ကိစ္စလေးတွေကိုပြောပြတဲ့အပိုင်းလေးတွေမှာပေါ့နော်။ဖော်ပြတဲ့ဟာလေးတွေမှာဆိုလည်းနည်းနည်းသဘောမကျတဲ့အရာလေးတွေကပါတယ်။ So ဝတ္ထုကတော့ဒီဟာကသူကဘယ်လိုပြောမလဲမလွန်းမဲ့မခင်လွန်းဆက်နေဘုံကျော်ဟုတ်တယ်ဒီ၃ယောက်။အဲ့ character ၃ခုရဲ့အကြောင်းကိုရေးထားတဲ့အချစ်ဇလန်အချစ်ဝတ္ထုတော့အုပ်လို့ပြောလို့ရတယ်ဒီစာအုပ်မှာလေဝတ္ထုအနေနဲ့ကျွန်တော်သဘောကျတဲ့အရာတွေကဘာလဲဆိုတော့ဒီမျိုးဆက် generation 3ခုရေးထားတဲ့အချိန်မှာသူ plot လေးချခဲ့တာ plot လေးကိုချသွားတာအရန်လှတယ်အဲ့ဒါလေးတွေလည်းဟိုစာဖတ်နာတဲ့လူတွေဆိုသိမယ်အော်ဒီနားလေးမှာတော့ဒီလိုလေး plot ချသွားပြီဒီနားလေးမှာတော့ဒီလို plot လေးချသွားပြီအဲ့ဒါလေးတွေကအရန်မိုက်တယ်ဒါပေမဲ့အဲ့တော့မိုင်းနေတဲ့ plot တွေကဘာဖြစ်သွားလဲဆိုတော့နောက်ဆုံးမှာဒီ climax နားရောက်ခန့်ဒီပေါ့နော်ဝတ္ထုကပြီးခန့်ဒီမှာနောက်ထပ် character တကူထွက်လာပြုံးဆိုမကြီးမုံဆိုပြီးတော့ထွက်လာအဲ့ character ကပြီးရင်သူခြံခဲ့တဲ့ plot တွေအားလုံးကိုဒီမကြီးမုံဆိုတဲ့ character မှာသွားပြီးတော့မှအဆုံးပလိုက်တာအကုန်လုံးကိုဝင်ဆက်တွေ plot တွေရဲ့အားလုံးရဲ့အဖြစ်ကသူ့စီမှာသွားပေးထားတယ် so အဲ့ဒါကြီးကတော်တော်စိတ်ပျက်စရာကောင်းသွားတယ်ဒီမကြီးမုံဆိုတဲ့ character ကြီးကဟိုပြင်းစရာကောင်းသွားတယ်ဟိုတမ်ပိုကအရင်မြင့်နေတာကလိုင်မတ်ဆရောက်နေပြီတမ်ပိုအရင်မြင့်နေပြီရုပ်ရည်သဘောနဲ့ဆိုတမ်ပိုအရင်မြင့်နေတဲ့အချိန်မှာဒီကာရိုက်တာပေါ်လိုက်တဲ့ဟာကြီးတမ်ပိုကြီးကိုဖြုံးဆိုပြန်ရိုက်ချပလိုက်သလိုကျသွား
အဲ့ဒါကြီးကတော်တော်လေသွားတယ်အစိုးဆုံးကဘာလဲဆိုတော့တချို့မသိခြင်းတွေပေါ့ဗျာဒီဝတ္ထုမှာ plot တွေချခဲ့တယ်ခြံထားခဲ့တယ်အဖြေမပေးထားရတဲ့အရာတွေမသိခြင်းတွေကိုအဲ့မကြီးမုံဆိုတဲ့ character နဲ့တွားပြီးတော့အဖြေအကုန်လုံးထုတ်ပေးလိုက်တာဆိုတော့ကျွန်တော်တို့ကတခါလေးမှဒီဒီလက်တွေ့ဘဝမှာတချို့ကိစ္စရက်တွေအားလုံးကဟိုကျွန်တော်တို့တိမှုတွေကနေဖြစ်တာမဟုတ်မတိမှုတွေကနေလည်းဖြစ်နေရတယ်မှာပဲကျွန်တော်တို့မတိလိုက်မတိပါသားနဲ့ဖြစ်ပြသွားတဲ့ကိစ္စတွေအများကြီးပဲအဖြေမရတဲ့အကြောင်းအရာတွေအများကြီးပဲဆိုတော့အားလုံးကိုတိပါစေဆိုပြီးတော့အဖြေတစ်ခုပေးလိုက်တဲ့ဟာကြီးကနည်းနည်းလေးကတိကအောင်နိုင်တယ်အပေါ်ပြီးတော့ပေါ့သွားစေနေလို့ကျွန်တော်ခံစားရတာပေါ့ဆိုတော့ကျွန်တော်တို့ conclude လုပ်ရမယ်ဆိုရင်ဒီစာအုပ်ကိုဟိုစာဖတ်တဲ့နုနေသေးတဲ့လူတွေတို့အခုမှဆရာမဂျူရဲ့စာအုပ်ကိုဖတ်မဲ့သူတွေပါ냐ဆိုတော့တော်တော်လေးကြွေလိမ့်မယ်တော်တော်ကြီးကိုသဘောကျလိမ့်မယ်ဒါပေမဲ့စာဘာဝနေတဲ့လူတွေပေါ့နော်စာတွေတအားဖတ်လာခဲ့တဲ့လူတွေဆိုရင်တော့နည်းနည်းလေးမပြောတတ်ဘူးဗျာဒါကတော့ဟိုသူ့ကြိုက်ကိုကြိုက်တူချင်မှတူလိမ့်မယ်ပေါ့နော်ကျွန်တော်ကတော့ကျွန်တော်ဖတ်ခဲ့တဲ့ဆရာမဂျူရဲ့စာအုပ်တွေထဲမှာဆိုဒီဟာကြီးကိုအရန်ကြိုက်တယ်လို့ပြောလို့မရတယ်ထဲမှာပါတယ်ဟိုစုရသွားတာတော့တပိုင်းပေါ့လေရကန်နဲ့ပတ်သက်ပြီးတော့မှသူဖော်ပြသွားတဲ့အကြောင်းအရာလေးတွေကိုကျွန်တော်ရန်သဘောကြတယ်ဝတ္ထုအနေနဲ့ဆိုရင်လိုအပ်ချက်တွေအဲ့ဟိုအထူးသဖြင့်တော့ climax မှာလောက်သွားတဲ့ဟာကြီးတွေကိုလုံးဝကိုသဘောမကျအောင်လို့ပြောလို့ရပါတယ်ဆိုတော့ခင်ဗျားတို့လည်းဒီစာအုပ်ကိုဖတ်ဖူးကြမယ်လို့ကျွန်တော်ယုံကြည်တယ်ဘာလို့လဲဆိုဒီစာအုပ်ကတော်တော်နာမည်ကြီးပြီးတော့လူတော်တော်များများစာအုပ်သမားတွေမှဖတ်ကြတဲ့စာအုပ်မျိုးတွေမှာပါခဲ့တာ哦ဆိုတော့ခင်ဗျားတို့ဖတ်ဖူးတယ်ဆိုရင်ခင်ဗျားတို့ရဲ့ experience လေးတွေကိုအောက်က comment မှာဝင်ပြီးတော့ပြောပြပေးပါအောင်ကျွန်တော်ပြောထားတဲ့ဟာတွေကိုလည်းဆွေးနွေးခြင်းနဲ့ညှင်းခုန်ခြင်းနဲ့ဆိုလည်းဆွေးနွေးညှင်းခုန်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်